ခင်လုံးဝေဆိုတာသူပဲသူကရှင်ွေဥတဲ့တိကျင်လုံးလို့ဆိုတာနဲ့ကိုခေါ်လာတာခင်လုံးဝေတို့အတန်းထဲမှာတက်ဆိုအိမိတ်ဆက်မှုဖြင့်ခင်လုံးနဲ့ရှင်ွေဥတို့တူတူတို့တိတ်ကျွမ်းခင်မင်ခဲ့ရသည်တိရတာဝမ်းသာပါတယ်ရှင်ွေဥရဲ့တရှင်တွေကိုနားထောင်ဖူးပါတယ်ခင်လုံးကတရှင်မဆိုဘူးပဲတိရှင်တွေဆိုတော့အဆန်းသာ မမခင်လုံးဟာအစိုးရစိုးတိတာဝဲတမိဆိုတာရဲ့လက်ဂီတာကိုကောင်းကောင်းတီးတတ်တယ်ဆိုတာရင်သိရလို့ပါခင်လုံးကတူတူကိုအထူးအဆန်းသဖွယ်ကြည့်ရနေသည်ဒီမိတ်ကလေးတာမန်တော့မဟုတ်တခုခုကိုရည်ရွယ်ချက်ပြရှိတော့မှဟုစဉ်းစားမိသည်ခင်လုံးသည်မမေဆုံးပြီးလအတန်ကြာမှဂီတာကိုပြန်ကင်သည်မမေပက်တလာကြီးကိုလေဖေဖေကမြင်တိုင်း စိုက်ထိခိုက်သည်ဟုဆိုကမမေဆရာတယောက်ကိုပေးလိုက်သည်ခင်လွန်းသည်မမေတရှင်းအရှိုးကိုနောက်တွင်ပြန်ရှာကဂီတာနှင့်တီးကြည့်သည်မမေရဲ့အနုပညာဟာခင်လွန်းစီမှာပဲကြံခဲ့သည်ဆိုသည်မှာမှန်လေ၏ဖေဖေကခင်လွန်းဘွေရပြီလေဂီတာအလောက်ကိုလှုပ်စေခြင်းသည်ခင်လွန်းသည်မမေအသက်ကြီးမှတရုတ်တရာမွေးခဲ့သောမောင်ငယ်ဆုံးလေးကိုကြည့်ကမောင်လေးကြီးလာရင် မမေနဲ့မောင်လေးတို့ကြားမှာအနုပညာအရှိန်အဟုန်လေးကိုပေးထားခြင်းသည်ရင်ွေဥကတချင်းဆိုခြင်းလို့လားခင်လုံးကစိတ်ထဲမှာအလိုလိုသိသူအတွေ့ပြန်မေးလိုက်သည်မြမအတန်မှာအရှိန်လေးရလာတော့အဆိုတော်လေးတချို့သည်စတူဒီယိုလောကတော့ဝင်ကြည့်ခြင်းကြသည်ပုံမော်လွတ်လပ်ပြီးစွန့်စွာရသောအလောက်ကိုလည်းလောက်ကြည့်ခြင်းကြသည်ဖြစ်မြောက်လျင် တိုင်းကျိုပြီကျိုဖြစ်မိမဖြစ်မြောက်လျင်လေတိတိတသာနောက်ဆောက်သွားရုံသာရှိသည်တနေ့အားမှာထိုင်ကြရအောင်တက်ဆိုပြောမှာခင်လွန်းတို့သုံးယောက်စီးပွားရေးတက်ကတော်ဘေးမှထွက်ကအေးရလန်းကိုဖြတ်ကူးခဲ့သည်အေးရကံပေါင်းထိုင်မှာဘူးသီးကျိုဆိုင်သည်တို့ရှောင်မိခဲ့ကြသည်မမခင်လွန်းရဲ့အမေဆုံးသွားတာတူတူတိတ်ငမျောတာပဲစပွဲဝိုင်းမှာထိုင်ထိုင်ချင်းတူတူကပြောသည် ခင်လွန်းမျက်နာရှက်ရှက်ညှို့ကြသွားသည်ကိုကြည့်ပြီးတူတူစိတ်မကောင်းဖြစ်သွားသည်မိန်းကလေးနှစ်ယောက်သာအတန်ကြာငြိမ်သက်မိကြသည်တဲ့ဆိုသည်သူတို့နှစ်ယောက်ကြားမှာအနေထိုင်ခက်လာသဖြင့်ဘူးသီးကျိုပွင့်များရင်နှင်းများကိုထယူပြီးအလောက်များနေလိုက်သည်ရင်နေဦးအတန်ကမဆိုးပါဘူးဒါပေမဲ့အတန်ကပါတယ်နားထဲမှာမဆွေးဘူးဒီထက်ဖွင့်ဆိုနိုင်ရင်ကောင်းမှာ တူတူသည်ခင်လွန်းကသူ့ကိုတရှင်းတိတ်ဆိုခြင်းနေသည်ဟုထင်သွားကြောင်းရိုက်မိသည်ပွင့်ပွင့်လင်းလင်းပြောတတ်သောခင်လွန်းကိုလည်းသဘောကျ၍သွားသည်တူတူကတရှင်းဆိုတာဒီလောက်စိတ်အားမတန်ပါဘူးမမအဖော်ကောင်းလို့သဘောနှစ်ပုတ်ဆိုတာတူတူနဲ့အတူတူစခဲ့တဲ့တန်တာကပိုပြီးတော့အတန်ကောင်းတယ်ခင်လွန်းကကောင်းညစ်သည်မမေရှိစဉ်ကအဆိုတို့အသိများကိုဂယုစိုက်နှထောင်တတ်သောအကျင့် နှထောင်တတ်သောအကျင့်ရှိ၍ခင်လုံးတတိထားမိခြင်းဖြစ်သည်မိမေသည်နောက်တက်လာသောအနုပညာသည်အသိများကိုစိတ်ဝင်စားလေးရှိသည်ခင်လုံးကိုလည်းထိုသို့ဖြစ်ချင်ခဲ့သည်မဟုတ်လားသို့သောခင်လုံးသည်တရှင်းသဘောတလေကိုတော့မှပရိသတ်ရှိမှထွက်မဆိုဘူးခဲ့ပေရင်ွယ်ဥကတူတူလို့ပဲခေါ်နိုင်ပါတယ်မမ တူတူကခင်လုံးကိုတွေ့ချင်တာမိုက်ဆက်ရှင်လို့တသက်တော့မဟုတ်ဘူးထင်ပါရဲ့တူတူကအပေါ်တရပြုံးပြလိုက်သည်မမတူတူတို့အိမ်ကိုတနေ့လောက်လာလေပါလို့ဖိတ်ခေါ်ပြစီအေးစစ်စစ်တိုင်မင်းသာကိစ္စလေးတွေရှိလို့တူတူအိမ်မှာစက်နေရရှိတယ်မမရဲ့မိမိမရှိတော့တဲ့နောက်ပိုင်းမမတခုခုဆက်လောက်ရှင်ဆိုင်မရှိဘူးလားဟဲ့တက်ဆိုက သူ့အကြောင်းတွေဖောက်သည်ရှာထားတာလေးဖြစ်နိုင်သည်လို့ခင်လုံးကတွေး၏တက်ဆိုကိုကြည့်တော့ပြုံးစည်းစည်းလုံးနေသည်တနင်္ဂနွေနေ့ကျရင်လာခဲ့မေလေအခုတော့ကလပ်တက်စရာရှိသေးတယ်တနင်္ဂနွေမနေ့ဆယ်နာရီဟုတ်ပြီလားအဆင်ပြေရင်ထမင်းမှာစားဖို့တူတူကဝမ်းသာအာရခေါင်းညက်ပြသည်ဘူးသီးကျော်ပကံကိုလုံးဝလှဲ့မကြည့်ပဲထသွားရေခင်လုံးကိုဘလို့တောက်ရမှန်းမသိလား တွေ့တယ်မလားသူကခက်ပေါက်ပေါက်ပဲနင်တို့တီးဝိုင်းထောင်ပြေးရင်အပေါင်းဖို့များလို့နမေပေးသိလားတက်ဆိုကတဟားဟားရှင်နေတော့သည်
तना सी फोंसे जाए तना अमीने जी तुई नु याए तु तु सैबे या दी खेलो ने तुई दी अचा खेलो ऐला भी सगा रे ब्यो या दी अचा तुरो जंसी था दो असी से म्या को ब्यो म्या चला दी छिने उला तना दियाव दो समे वे जा लो तशे मसो या बु लो डडी गा ब्यो था रे तना अमे ई प्या डोंग डोंग सगा तन जा तु तु बासे लो या मै मदी तना को ခေလွန်းကပါထောက်ခံသဖြင့်တူတူကပိုးတွေ့ချင်သည်တန်တာကြောင့်ကိုသွားတော့လေအိမ်ကသူ့အမေကိုယ်တိုင်ကနဲ့လာကြိုသည်ကိုတွေ့ရသည်စိတ်မပြတ်ဘဲနောက်တစ်ချိန်ဖုံးဆက်တော့တူတူအကိုအကိုဆိုးနဲ့တွေ့ရသည်ကျမတန်တာတငယ်ချင်းပါဒီနေ့ကြောင့်မတက်လို့ဘာတွေတင်လဲမေးချင်လို့ပါတူတူကလှိမ့်လိုက်သည်တန်တာနဲ့စကားပြောရသည် ตันนาเยเมเนสะตวยย่าดาเลยีซอเนตะบงมะตูโลคွဲจ้าขันทายย่าดาจะเนดาเบเมนพัวจีกะไต่หอกดาเบโกสะเมพัวจ่าดากะบาจีเนอะเสตวยဖြတ်ရမလောက်ဖြစ်နေတယ်กွာခက်တာပဲတန်နာတို့မှာလောက်ဆရာတွေရှိတယ်ပြောဆရာတွေလည်းရှိတယ်တင်းငင်းကနေမေးလာနိုင်မလားခင်လွှဲဝင်နဲ့အဆက်သွေးရထားပြီတန်နာရှက်ရှဲနားလေလိုက်သည်တူတူနဲ့သူ တရှင်းအတူဆိုစဉ်ကအမျိုးသမီးတွေကြီးပါဝင်သည့်ဂီတဝိုင်းတစ်ခုထူထောင်ဖို့စိတ်ကူးရင်ဦးကြလေသည်လုံးလုံးစံတို့ကိုညီနေရတယ်တလားလောက်တော့ထက်နေပြရင်ကောင်းမလားလို့တခြားအကြောင်းတစ်ခုခုပြပြီးလာပေါ့ကွာတန်တာကိုပြောတာကြားရဲ့လားဒါတငယ်ချင်းစကားအဆက်အဆက်မရှိပေတန်တာဘက်ကနှုတ်ဆက်ကတယ်လီဖုန်းရှာသွားသည် ဘာပဲဖြစ်ဖြစ်တန်တာသည်အခွင့်ရရရချင်းပြန်ဆက်သွေးလိမ့်မည်ဟုသူမျှော်လင့်မိသည်တူတူသည်သူ့ဘာသာသူစိတ်အားထက်သန်လျက်ရှိသည်ခေလွန်းဝေကလည်းအစကအစ်ဆက်ဆက်နိုင်တော်လေတူတူစီရောက်လာရင်ပုံမနှားလေလာကသူ့အစီအစဉ်ကိုသဘောကျနှိုက်ချလာသည်တူတူကလည်းခေလွန်းဝေကိုအားကိုးသည်ခေလွန်းဝေသည်စိတ်တက်အားဖြင့်လွင့်ပါနေတော်လေအနုပညာကို ထိုးထွင်းသိမြင်ရမှာတော့တို့ထက်သာသည်ခင်လွှဲဝေကတူတူကိုအိုဂင်စီယာတယောက်နဲ့ဆက်သွေးပေးသည်တူတူကအိုဂင်တီးရမီကိုစိတ်ထက်သန်လာသူဖြစ်၏ဖြစ်နိုင်လျင်အမျိုးသမီးဒရာမာတယောက်လေးလိုချင်သေးသည်မြန်မာအမျိုးသမီးများထဲမှာဒရန်တီးတဲ့သူကတော်တော်လေးပဲချားနေသေးသည်ဗီးနပ်စ် ဝိုင်းမှာမိကလေးများကြီးတက်ညီလက်ညီရှိသည်ကိုသဘောကျလာသည် ထင်သည့်အတိုင်းပဲမကြာမီတန်တာတယောက်သူ့စီကိုစိတ်စိတ်မြဲမြဲရောက်လာတော့သည်အကူဆိုရိပ်မိမှာဆိုလို့တယ်လီဖုန်းကိုရှာလိုက်ရတာလာချင်လိုက်တာတော့အရမ်းပဲအခုမှပဲထွက်လို့ရတယ်တူတူရဲ့တန်တာသည်မုံမုံပန်ပန်ပြေးလာရတော့လဲစိတ်တက်တွက်ကြနေသည်ပြောစမ်းပါအောင်အရှင်နေနေတိကျင်လိုက်တာတူတူကခင်လွှဲဝင်နဲ့တွေ့ဆုံရပုံကိုပြောပြသည် လောလောဆယ်တူတူသည်အိုဂင်ကိုလေ့ကျင့်နေရကြောင်းရှင်းပြသည်နှစ်များစွာစန်းတရားနှင့်ကျွမ်းဝင်ခဲ့ရသော်လည်းအိုဂင်ကိုကုပြောင်းရသည်မှာအခက်အခဲကလေးတွေတွေ့ရသည်အိုဂင်ခလောက်များကပိုး၍နူးညက်သည်အခုအပြောင်းမှာပိုး၍ပါနှက်လျင်မြန်ဖို့လိုသည်တနည်းတော့လေ့ကျင့်လိုက်ရင်ကောင်းကောင်းပိုင်နိုင်မည်ဟုပြောလေးရသည်လာမည့်တွင်မှာဒုလုပ်ငန်းကိုအကောင်အထည်ပုံနိုင်လိမ့်မည်လို့ထင်တာပဲမင်းတရှင်တွေကို မဆူနိုင်တောင်မှနော့စ်တွေကိုပြန်ပိုင်အောင်လေ့ကျင့်တာခင်လုံးဝေကတော့အဆူတတော်များများဟာဂီတနော့စ်တွေကိုနားမလည်ကြဘူးတဲ့အဲ့ဒါကိုသူမကြိုက်ဘူးတဲ့အကြအာယုံနဲ့ဆွနေကြတာများတယ်တဲ့သူကတော့စနစ်တကျဆွဲတတ်တာကိုသဘောကျတယ်သူ့မေလို့ပေါ့တန်တာကပြောသည်ဟုတ်တယ်သူ့အမေကမြမအတန်မြမတန်စင်စစ်စစ်ကိုလည်းပိုင်တယ်လေ ခေပေါ်နောက်ပိုင်းပြောင်းလဲတော့လေတင်ကေတာတွေကိုအရှိခံကစားပြီးပြန်တင်နေတဲ့အစကတော့အမျိုးသမီးကဒုအကြံအတိုင်းအင်တင်တင်ပဲကွာနောက်ပိုင်းတော့ကိုရဲအဆွေကောင်းလို့လာမသိဘူးစိတ်ဝင်စားလာတယ်ကိုကတော့သူ့ကိုပဲအဖွဲကောင်းဆောင်ထားချက်နဲ့ဂဒါကင်ပုံကိုမင်းမြင်စေချင်တယ်လက်ချောင်းတွေဟာလေအင်းအောင်းတွေပြစ်နေလိုက်တာလုံမိမိဆိုရင်တော့ဇွဲရှိမဲ့ပုံပဲကွာ မင်းကပုတ်ကူကိုခင်နေပြီထင်တယ်တူတူကရီလိုက်သည်မင်းလေးသဘောကျမှာပါအိမ်တွင်းရဲ့အရှင်နေဘလို့ရှိသေးလဲစာပဲဖိကျက်နေရတယ်ကွာ
ตะเช่นน้าถองขึ้นโดยาบาบิดิเนเทมาโดเบวายมามะซอยาบุเดซาเมเวเปียนโดเลลละคันยากาวายะตะนึงกะเนเนไดเมลานายะกาวเมโดโจซาเมกวาเอน้าวแทตะนึงกะเนมาตะเช่นตะบองนะบองลောက်โดซ้ายอะอ๋อซาดากะเบกะยามาเลโกปีลาบะหอกบุโกเยมาตันดาชีโมเนเลดิไตบีโดอะเดฮันโดมะเมียตอตอไกซามะชิ တနာစီကအဆိုးဘဲအထသည်ကျန်တာကတော့ကိုဘသာကိုလောက်ယူရမှာပဲတန်တာပြန်သွားပြီးတော့တူတူကခင်လွန်းစီကိုဖုံးဆက်သည်ကလေးရသည်စိတ်လောက်ရှားနေသူ့အနေနဲ့ဂီတာကိုလူချားသူချားထဲမှာဂိုင်းတွေတိခတ်ရသည်မှာဒီတစ်ချိန်ပထမအူဆုံးဖြစ်လေသည်အကြောင်းကတိုက်ဆိုင်ခြင်းတော့ဖျားရှိခိုးเจ้าမှာဓမ္မတေတရှင်းသိမြားကိုတိခတ်ဖို့ အစီအစဉ်ရှိသည့်ဆိုရွဲ့သူစိတ်ဝင်စားစွာလာခဲ့သည်ဓမ္မတေးတရှင်သည့်တခွေစာအတွင်ကြိုတင်ပြင်ဆင်သည့်အနေနဲ့တိခတ်သည်ဆိုမီနာမည်ကြီးအဆိုတော်တယောက်နှစ်ယောက်လဲပါဝင်သည်တိခတ်ကြသည်ကတော့ဘုရားကျောင်းမှာဆိုနေကြအဖွဲ့သားများသာဖြစ်သည်အားလုံးပြင်ဆင်ပြီး၍အသင်ဖြစ်နေချိန်မှာရတန်ဂီတာတိမေသူတယောက်လိုနေသည်ကိုတွေ့ရသည် ဆန်နီမလာရင်တယောက်ယောက်ဝင်ကွာအဆိုးတွေအနာဖို့ကောင်းတယ်ဆရာဂျိုနီကဆိုအိုးလိုက်တဲ့ဖြင့်အဖွဲ့သားတွေအလောက်များသွားသည်ဒီချိန်မှာဆိုးရနိုင်ကလေကလေးအားကိုမြင်သွားသည်ကလေးအားလေကောင်းကောင်းတီးတတ်တယ်မဟုတ်လားနင်တီးမလားကလေးအားသည်ရင်တွေတဒိန်ဒိန်ခုန်လာသည်တရှင်တွေကသူကျွမ်းဝင်ပြီးသားတရှင်တွေရခင်တပတ်နှစ်ပတ်ကလေသူတို့လေ့ကျင့်သီဆိုနေသည်ကိုနှတ်ထောင်ပြီးခဲ့ပြီ အိမ်မှာလေးစမ်းရွေတိခတ်ကြည့်ပြီးပြီးရတန်သမားဆိုတော့မှားစရာလေးတိတ်မရှိကလေးရာစိတ်ကိုရဲအောင်စူးစမ်းလိုက်သည်တိမဲဟုတ်ပြီဒါဆိုရင်စလို့ရပြီလူတွေလေးစုံနေပြီအစင်သင့်ပြင်ထားကြပနာမဝဲပြုတ်တေးကိုစတင်တိခတ်ရှင်ကလေးရာသည်စိတ်တွေလှောက်ရှားလွန်၍ဂီတာကိုတင်းတင်းဆောက်ကင်ထားရသည်တရှင်ပြီးဆုံးသွားချိန်တွင်သူ့နှစ်ဖူးမှာရွှေမြားတိကျနေသည် ကလေးနင်မဆိုးဘူးခေါ်ရစ်ဝင်ကနီးမှာဒီစင်းမဲကိုကင်ဖို့မိနေတတ်တာတခုပဲအဲ့ဒါတတိထားစီရီသွင်းရင်နင်တိမလားငါဆရာကိုပြောပေးမယ်ဆိုရနိုင်နင်းကငါတိုက်ကျေးဇူးတင်တာပဲဆိုရနိုင်ကအခုံးတွန့်ပြလိုက်သည်နင်ညနေတိုင်းအားမလားအားပါတယ်ရုံးစင်းနာနဲ့ပြေးလာခဲ့မယ် ကိုယ်တော်များများကိုကြိုင်နိုင်ရလားငါလေးတိုင်းနေချင်နေတာပဲဒီလိုဆိုလာပေါ့ဆရာကိုရအောင်ပြောပေးနော်အေးပါဟာထိုညကကလေးရအိတ်မပြောနိုင်ဘူးသူလှုပ်ချင်တာတွေလမ်းစာပွင့်လာပြီးဟုထင်သည်ဂီတာကိုယ်တွေရေးမှတ်ထားသောစာအုပ်အပါကိုအတန်တန်မာ၍ဝေခိုင်းထားရသောဂီတာကိုစပိုစတာစာရွက်ကြီးကိုရှေ့မှာရှာကဂီတာတစ်လက်ဖြင့်ညှင်းနေသည့်အထိ တိခတ်နေမိသည်ညီမနှစ်ယောက်အတူတူအိုက်သောအခန်းချင်းကလေးတည်းမှာကလေးရာ၏ဂီတတန်ကြောင့်အမဂျင်နီသည်တလူလူဖြစ်နေ၏ငါမနဲ့အစိုးကြီးဆိုင်သွားရမှာတည့်ရလားဂျင်နီကနားနှစ်ဖက်ကိုပိုက်ရင်အော့သည်ဂျင်နီသည်လက်ဖက်ရည်ဆိုင်မှာတနေကိုမတ်တက်ရရွေအလောက်လောက်ခဲ့ရသဖြင့်ညတွင်ကောင်းကောင်းအနားယူခြင်းသည်ကလေးရာသည်ဂျင်နီကိုတနာသဖြင့်ဂီတတိရက်လိုက်ရသည် စိုက်ကူအိမ်မဲကဘာမှာတော့အိတ်ဆဲနိုင်ဖို့မနေစူးစမ်းရလေတော့သည်ရုံရှိမှာဖက်မလီယာကပြပြလေးဆိုက်ရောက်လာသည်ကိုကလေးရာတတိမထားမေတတိမထားမေသည့်တိုင်အောင်လေတိတ်စိတ်ဝင်စားသည်မဟုတ်ပေသူကိုကောင်းတဲ့လာရောက်တွဲဆုံမည်သူမရှိပေစာရွက်စာတမ်းများကိုတင်ပြီးအန်စဲတွေထည့်နေစေ ရုံးတဲကိုစိုးရနိုင်ဝင်လာသည်ကိုတွေ့ရသည်ထုံးစံအတိုင်းရှင်တဲမှာထိုက်ကနေခုံသွားသည်ဒီတခါစိတ်ရှိုးရှိလျင်ကလေးရကိုခေါ်မီးဟုစိုးရနိုင်ကပြောထားသည်မဟုတ်လားဓမ္မတရှင်အခွေတွေထွက်ပြီးနောက်အဆိုတို့အောင်စုံမိုးနဲ့နာမည်ကြီးအဆိုတို့နီလာကြိုတို့ကကလေးရကိုအသိမှပြုတ်သွားသည်သူတို့ပါမလားဟုမဝင့်မရေမျော်လင့်ရင်ကလေးရသည်ပြပြတလေးလေးစီးကြိုရသည်
ने यों से मिला ए ए दे रे पारे ने ने मैसे पे मलो कलेया शे मा एक ने फिर दुआ दी ए दी रे को बेमा म्या ने या पे या बा मले हु सिंसा या दी ला बा दो रे तने या को तो या आ ए हे ने बा ओ घा लेमे थो लाई ओ मे कौशी को शाला दो कलेया म्योले था दलो असोरो नीला चो को मटे या मैं कले दिया का कम माँ ने तू ने या मा ठाने दी सोया नाइने कले या दी नाउ खा मा ठान्या दी दी शेंदी तुरो सगा मा ब्यो भी ती चिन सही दे ये मा यो पाई ला दी काले दी ए सही ला अटाई माँ ठुआ ला दी ए साइन ते साइन से थोया ला भी ना कम माँ दी मैं कले दी तो ले ला भी तो दो मैं नागा ती दी त्यों लाई मा खे में पुई अतेंगो में या दी तू गा खे लो वे दे कदा कंगों ती दे दे अम्योत मीटे का रदामो दुदिया लोचन लो दे नीला चो ने सगा सामी भी लाई ला दा भ्या चौंगा खोला या दे खे लो वे अतेंगा वे वे साजा शीला दी कलिया गा दो ले प्या दुई दाओ एसे ला दी तनेंगो ने सोयें आला मे बोंगा डोंडी डी नाई ला दी सोया नाई गा ले जाओं शेंबी वें ब्यो दी तिलो ले तोड़ो गा अम्यो तमी गीटा वाई थाँ मलो भया तखे कलिया लो नाई बाम ला कलिया ले ये जो में दी खेन लों गा प्यों दी तू प्यों नो ले आशी जिया दो अकाउं दा अप्ये नाई भू सोरा मशी बाबू ए ए तखे सी अट्वे चाते मुई गो कलिया गा बे तौं तौं बैं बैं ने शेंबे या दी तनेंग ने ने को शें सो जा दी खेन लों वे गा दुखो ला मी हु प्यो दी पीरो ऐनाया या प्या लाई पो अमो दी ऐशे गो साई ला दो का गो अं ओ स्वा चीने दी चेनी गो म्यूजे चेन लाई टा हु कलया ट्वेमी दी।